စစ်မှန်တဲ့မျိုးသားပြည်သားတိမဲ့ရနိုင်ငံရေးအင်အားစုအားလုံးတက်မလို့အပါဝင်အားလုံးပြန်လည်တိဆောက်နိုင်မှာကျွန်တော်တို့အတိုင်းရှေ့ဒီမိုစီခီးရဆုံးမတားရ1988ဒီမိုကရေစီရေတော်ပုံကြီးမှာအကတကနေပါဝင်ခဲ့ပြီး1996ကြောင်းသားလှုပ်ရှားမှုနဲ့1998ရေတော်ပုံတွေမှာဝင်ရောက်လှုပ်ရှားခဲ့တာကြောင့်ထောင်ဒဏ်59နှစ်ချမှတ်ခံရပြီးအကျဉ်းချခံနေချိန်မှာကွယ်လွန်ခဲ့တဲ့ကိုတက်ဝင်းအောင်ကွယ်လွန်ခြင်း17နှစ်ပြည့်အမတ်တရခံနာကိုအောက်တိုဘာ16ရက်နေ့ကရန်ကုန်မြို့တာမွေမြို့နယ်ကကောဝိဒါရမကျောင်းတိုင်မှာပြုလုပ်ခဲ့ပါတယ်။ကိုတက်ဝင်းအောင်တည်ဆုံတဲ့အထိမ်းအမှတ်ကိုစစ်ဆိုးရလက်ထက်ကနေစပြီးဒီနေ့အထိနှစ်စင်မပြတ်ပြုလုပ်လာတာဖြစ်သလိုဒီမိုကရေစီတပ်ဖွဲ့တိုင်းမှာအခုလိုကြဆုံးတဲ့သူတွေရှိတယ်ဆိုတာပြည်သူလူထုကိုသိစေချင်တယ်လို့ကိုခိုင်မင်းကပြောပါတယ်။အဓိကတော့ဟိုဒီကြဆုံးသွားတဲ့ကိုသက်ဝင်းအောင်ဘုံပြူချင်တာရယ်။ဒီကျွန်တော်တို့ဒီစစ်အာဏာရှင်စနစ်စန့်ကျင်ရေးတိုက်ပွဲဒီမိုကရေစီတိုက်ပွဲမှာဒီလိုအာဇာနည်သူရဲကောင်းတွေရှိခဲ့တယ်ဆိုတာကိုအများပြည်သူကိုလည်းသိစေချင်တယ်။အဲ့ဒီအတွက်ကိုကျွန်တော်တို့သူစတင်ဆုံးသွားတဲ့2006ခုနှစ်ခေတ်ကပေါ့နော်အဲ့ဒီအချိန်တုန်းကဆိုရင်2010တိုင်ခေတ်ကဆိုရင်အလွန်တင်းကျပ်တဲ့နိုင်ငံရေးအခြေအနေအောက်မှာအဲ့ဒီအခြေအနေမျိုးတွေကကျွန်တော်တို့နှစ်စင်မပြတ်ကျွန်တော်တို့ရအောင်ကျင်းပခဲ့ပါတယ်ဟိုအဓိကကတော့ဒီလိုအာဇာနည်သူရဲကောင်းတွေရှိတယ်ဆိုတာပြည်သူလူထုကိုသိစေချင်တာပါပဲဒီအခမ်းအနားမှာကိုတက်ဝင်းအောင်ကိုရည်စူးပြီးတန်ငတော်တွေကိုစွန့်ကတ်တာတွေတန်ခါသုံးဆောင်လူတန်းတာတွေကိုပြုတ်လုခဲ့ပြီးဒီမတ်တရပွဲကိုအခြေခံပညာကျောင်းသားများတက်မက88မျိုးဆက်တွေကဥဆောင်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်ခလေးထောင်ခန်းနီးထောင်မန္တလေးထောင်တွေမှာအကျဉ်းချခံနေရပြီးစိတ်ဓာတ်မာတဲ့ကိုတက်ဝင်းအောင်ကိုနှမျောတက်တက်ဖြစ်ရပြီးအခုချိန်မှာသူရှိနေမယ်ဆိုရင်တိုင်းပြည်အတွက်အများကြီးလှုပ်ဆောင်နိုင်ဦးမယ်လို့ကိုတက်ဝင်းအောင်ရဲ့ဖတ်ခင်ဖြစ်သူကပြောပါတယ်ပြောရတာတစ်ခုပါပဲသူကလောက်သူ့လိုစိတ်ဓာတ်ပြောတာတော်တော်ရဖို့မလိုဘူးအချိန်တိုင်းရှိဘူးဘာလို့လဲဒီခလေးမှာသူ့ကိုတခါလည်းနဲ့လှုပ်ရှားမှုလုပ်တဲ့ဆိုတော့အစားငတ်ရေးရမှုလုပ်ထားတယ်။အဲ့ရားရရနေပြီးတော့သူကဖျက်ပြအောင်ဆောက်ရက်တဲ့ဖျက်ပြအောင်ဆောက်ရက်တဲ့ခါကျတော့သူ့ကိုဒီတဲ့ဝေးလာမဲ့ခေါက်ခံပြီးလို့များမျိုးဟုတ်ပဲ။ဒီလာလေအသွားလာခဲအောင်တော်တော်လည်းဘယ်နေရာရောက်ဖြစ်တဲ့နည်းနဲ့ရောက်အောင်ဆောင်းဝင်စားရအောင်တော်သွားတယ်။ခါတိမှကျတော့သူကတနည်းနည်းလာနေပြီးတော်တော်ကိုဒီအဖျားသားနေတော်တော်ခါရတယ်။အဲ့ဒီအဖျားသားနေကြောင်းလည်းပဲမန်းလေးမှာတနည်းနည်းလာနေပြီးတော့ဆုံဆုံကြတယ်ဘောပလိုက်ပါဝေနာတော်ပြစ်နာပါကိုတက်ဝင်းအောင်ဟာမွေးချင်းအညီကို6ရောက်နဲ့အငယ်ဆုံးဖြစ်ပြီးကျောင်းသားလှုပ်ရှားမှုတွေမှာဆက်တိုက်ပါဝင်ခဲ့တာကြောင့်စစ်စိုးရကထောင်တန်း59နှစ်ချမှတ်ခဲ့ပြီးခလေးထောင်ခန်းနီးထောင်မန္တလေးထောင်တို့မှာထောင်တန်းဆန်ခဲ့ပြီးနောက်မှာတော့2006ခုနှစ်အောက်တိုဘာလ17ရက်နေ့မှာမန္တလေးထောင်မှာပဲကွယ်လွန်ခဲ့တာဖြစ်ပါတယ်ဒီမိုကရေစီတပ်ဖွဲ့မှာကိုတက်ဝင်းအောင်လိုတည်ဆုံတဲ့သူတွေများကြီးရှိခဲ့ပြီးအနာဂတ်မှာဒီလိုအဖြစ်တွေမကြုံရဖို့စစ်မှန်တဲ့အမျိုးသားပြန်လည်တည်မြဲရေးကိုတက်မတော်အပါဝင်နိုင်ငံရေးအားစုအားလုံးကအမြန်ဆုံးဝိုင်းဝန်းတည်ဆောက်ရမယ်လို့လည်းကိုခိုင်မင်းကဆိုပါတယ်ကိုတဝင်းအောင်ပါဝင်တခြားချင်းချင်းဆက်ဆံရောမထင်မရှားရောဒီမိုစီရေတော်ကိုတိုက်ပွဲတွေမှာစာဆုံးရတဲ့လူတွေအများကြီးရှိပါတယ်ကိုလျားရှင်ကိုကြောက်ရတဲ့လူတွေအများကြီးရှိပါတယ်ဒီအရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဓိကရှေ့မှာလုံးဝမှာကျွန်တော်စစ်မှန်တဲ့မျိုးသားပြန်လဲတိမြင်ရေးပြန်လဲတိဆောက်ဖို့လို့စစ်မှန်တဲ့မျိုးသားပြန်လဲတိမြင်ရေးရှိမှလာကျွန်တော်တို့နောက်ရှိရှေ့ဦးကိုပြင်ဖို့လို့ပါလို့ဆိုတာလည်းဖြစ်လာနိုင်မယ်ပြီးတော့အခုလိုမျိုးပေါ့နော်အဲ့ဒီအချိန်ကခံခဲ့ရတဲ့လူတွေအတွက်လည်းကျွန်တော်တို့အမှန်တရားတစုံတရာပြန်လဲပေါ်ထုတ်နိုင်ဖို့ကအားလုံးရဲ့အနှစ်ချုပ်ပြောရရင်တော့ကျွန်တော်စစ်မှန်တဲ့မျိုးသားပြန်လဲတိမြင်ရေးနိုင်ငံရေးအင်အားစုအားလုံးတက်မလို့အပါဝင်အားလုံးပြန်လဲတိဆောက်နိုင်မှာကျွန်တော်တို့အတိုင်းရှေ့ဒီလိုစီခီးရဆုံးမတားရပါဘူး